Hello, ladies and gentlemen, guys and girls. My name is Swan Fukula from GoToMania.com. Good general, I am a progress pilot to attend everyone. The download loan is a bad deal, general, Pepe UI, Pedro John Bazelli, and even that online download loan. It all Joe are do progress by Tame Swing, Joma progress by Gashi, be that, but my progress by she did, Medicha J, Joma progress by and try progress by the machine. And I and try progress by my own, a local, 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 ไม่เอามาพูดให้เราเกิดเอาลูกพี่เราเล่าผู้สนใจมาบ่าวเลยนะแบบที่กับโปรเกรสบ่าวมีเอาลูกดูเป็นแบ็คกราวด์มาแต่ส่วนแบ็คกราวด์ตัวเราไม่เล่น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 เล่
အဲ့ဒါမှာ progress bar doc sub vic civility ကို vic civil ထားလိုက်မယ်ကျွန်တော်တို့ u dot vic civil ဆိုထားလိုက်မယ် u dot vic civil ကဲအဲ့လိုပဲကျွန်တော်တို့က download လုပ်တယ် on pre execute လောက်လုပ်တယ်ပြီးရင် download လုပ်တယ် download လုပ်ပြီးလို့ပြီးသွားရင်ကျွန်တော်ဘာမှတ်တပ်အလုပ်လုပ်လဲ on post execute လောက်လုပ်တယ် on post execute လောက်လုပ်တဲ့အခါမှာကျွန်တော်ဘာလုပ်ပြီးလိုက်ရအောင်လဲမလဲ progress bar ကိုပြန်ပြီး highlight ရအောင်လဲပြောင်းကြရရဲ့ progress bar dot sub vic civility မှာကျွန်တော်က view dot gong ဆိုပြီး highlight တယ် gone gong ကဲအဲ့တော့ကျွန်တော် progress bar ကိုဖော်ပြပြီးပြီး high ပြီးသွားရဲ့အဲ့ဒါဆိုတကယ်လှုပ်လှုပ်လာလို့တစ်ချက်သွားကြည့်မယ်ဆိုကျွန်တော်ပြီးရင် run တစ်ချက်လှုပ်လိုက်ပြီးရင် run တစ်ချက်လှုပ်ပြီးတော့ generation တစ်ချက် run ကြည့်လိုက်မယ် download လုပ်တာကျွန်တော် online အတက်ပုံ download လုပ်တာပါကဲcreate project ကို combine လုပ်နေတော့မယ်ခဏဆောင်ပေးပါခဏကြာကျွန်တော်က8 progress bar ကိုဘယ်အထိထားမလဲဆိုတော့တွတ်ကြမယ် progress bar ကိုတစ်ဖြည်းဖြည်းတက်လာအောင်တော့တွတ်ကြမယ်အခုဒီ progress bar ကိုမင်းဆိုတစ်ချက်ကြည့်မယ်သူရဲ့ visibility ကကွန်တာထားရလဲနော်အိတ်ကောင်ကျောင်းကအလုံးလုံးနေတာ main တော့ကြာပါဒီမလို့တဲ့ဒီ show method တွေကိုခဏဖျောက်ထားမယ် toast speed ခဏရထားမယ် combine လုပ်ရတာအကြာလို့ okay ရပြီရတော့ကျွန်တော်တို့က generation motion ချက် run လိုက်မယ် run လိုက်ရင်မိတ်ဆွေကျွန်တော်တို့မြင်ရတဲ့အတိုင်းဒီပုံစံပြနေတယ်မယ်ကျွန်တော် locus ကိုချက်ဖွင့်ထားမယ်နှစ်ကြိမ်ကြာနေမယ်ကျွန်တော် okay ရပြီရတော့ဒီမှာလာပြီးတော့ locker ကိုတစ်ချက်ဖွင့်ထားတယ်အရင်ဆုံးကျွန်တော်က kg.jpg ကို download လုပ်တစ်ချက်နှိပ်လိုက်မယ် download နှိပ်တာနဲ့စပြီး download လုပ်တာနဲ့မှကြည်လား byte တွေလည်းပြနေပြီ byte array တွေလည်းဒီမှာ progress bar ကလည်းအလုံးလုံးနေတယ်အဲကောင်ကျွန်တော်တို့ download လုပ်လို့ပြီးသွားတဲ့အခါကျရင် progress bar ပြန်ပြီးတော့ပျောက်သွားလိမ့်မယ်ခဏဆောင်ကြည့်ဒီမှာ progress bar ပျောက်သွားနေမလားအဲ download လုပ်လို့ပြီးသွားရဆိုရင်တဘောအဲ့တော့ download လုပ်လို့ပြီးသွားရဆိုရင်မယ်ကျွန်တော်တို့က hey progress bar အဆုံးကပေါ်ပြလိုက်တဲ့ progress bar ကိုတဖြည်းဖြည်းတရရတက်သွားသေးခြင်းနဲ့ data ပမာဏဘီတလောက်ကိုပြနေစေခြင်းနဲ့အဲ့အတွက်ကြောင့်ကျွန်တော်တို့အလုပ်တစ်ခုလုပ်မယ်ဒီအတွက်ကြောင့်ကျွန်တော်တို့က asyntax set အပေါ်တုံးမှာပဲကျွန်တော်က private ဆိုပြီးတော့ variable int counter serial တရ counter x equal to 0ဆိုပြီးတော့တည်ဆောက်မယ် okay counter 0မတည်ဆောက်ခင်မိတ်ဆွေတို့ကျွန်တော်တစ်ချက်ပြောပြမယ်ကျွန်တော် download လုပ်မဲ့ data ပမာဏဘယ်လောက်ရှိလဲကျွန်တော်သိဖို့လိုတယ်အဲ့ဒီ data ပမာဏက100ရှိရဆိုရင်အဲ့100ရဲ့ဘယ်လောက်ရာခိုင်နှုန်းပြီးသွားပြီလဲဆိုပြီးကျွန်တော်တို့ progress bar မှာပါရာဂိုင်းလုံးပြီးတဲ့လောက်ကိုတဖြည်းဖြည်းချင်းပေါ်ပြသွားမှာမလားအဲ့တော့ကျွန်တော်က data block ရာဂိုင်းလုံးပြီးပြီးတော့တည်ဖို့အတွက် private in progress progress leng dh length ဆိုပြီးတော့သူ့ minus 1လောက်ထားလိုက်အဲ့0မထားဘဲနဲ့ minus 1ထားတာဗျာနော် privd privd private ကဲအဲ့ progress လောက်အောင်ဘယ်ရရနိုင်လဲကျွန်တော်အလုပ်လုပ်မဲ့ connection ကနေရနိုင်တယ်အဲ့ဒီ connection ကို download လုပ်မှာဆိုတော့ progress equal to qnctl connection dot get content လာကျွန်တော်တို့ download လုပ်မဲ့ content ရဲ့အရွှေအရှိလေအရောက်ရပါတယ်အဲ့တော့ block စီးတဲ့ method ကိုတည်ခြင်းပါဒီမှာလာပြီးပါလုပ်လိုက်အောင်နေမယ်လေ progress line ကိုကျွန်တော်တို့က output လုပ်ပေးကြည့်အောင်နေမယ်အဲ့တော့ CR တစ်ချက်နေပြီးကျွန်တော် BR တစ်ချက်လုပ်ကြည့်မယ် progress line ဘယ်လောက်ရှိမလဲတော့โอเค channel motion နဲ့ run လိုက်ပြီဒီခေါက်ကျွန်တော်တို့ output လုပ်တဲ့ခါကျရင် gaji.jpg ကို download တစ်ချက်နေတဲ့ခါကျရင်system a begin of the system တော့နောက်ထပ်တစ်ခုစပြီးတယ်နဲ့ကျွန်တော်အောက်ကိုတစ်ချက်သွားကြည့်လိုက်မယ်အခုတစ်ချက်ဖြတ်ထားလိုက်ပြီကျွန်တော်နောက်ဆုံးတစ်ခုပဲလိုချင်တာ
wifi 9 5 9 8 9 လို့ပြရလိမ့်မယ်။ဘာလို့အချိန်ချင်းအလုပ်လုပ်နေလဲဆိုတော့ကျွန်တော်တို့က for loop ထဲမှာတွတ်ထည့်ထားလို့ default loop ထဲမှာတွတ်ထည့်ထားလို့အချိန်ချင်းအလုပ်လုပ်နေတာတကယ် for loop မှာမထည့်ဘဲနဲ့ကျွန်တော်အပြင်မှာထည့်ရင်ဘာမှအလုပ်အချိန်ချင်းအလုပ်လုပ်စရာအကြောင်းမရှိဘူး။ကျွန်တော် save ပြီးတော့ပြန် run လိုက်မယ်။အဲ့တော့ကျွန်တော်တို့နှိပ်လိုက်တဲ့ဓာတ်ပုံရဲ့အရွယ်အစားကိုကျွန်တော်တို့ပြနေလိမ့်မယ်။ဘာကြောင့်လဲကျွန်တော်ကအဲ့ content length ဆိုတာကအဲ့ဒီကျွန်တော်တို့ download လုပ်တဲ့ data ပုံရဲ့အရွယ်အစား download လုပ်တဲ့အရာ data ရဲ့အရွယ်အစားပေါ့နော်။အဲ့ဒါကျွန်မတစ်ချက်ပိတ်ထားမယ်မလို့တဲ့ကောင်တွေကို begin of the main အဲ့တော့ gaji.jpg ကိုကျွန်တော် download တစ်ချက်နှိပ်လိုက်တာနဲ့သူ့ရဲ့ content line ကိုဒီမှာတွက်ပေးလိမ့်မယ်ခဏဆောင်။ content line ကဒီလောက်ပမာဏရှိရယ်6.9853ဆိုတဲ့ kilobyte ရှိတယ်။ byte ရှိတယ်ပြောတာ။အဲ့လိုပဲ gaji in uniform ကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီ။ gaji in uniform နောက်တဲ့ပုံတစ်ပုံပေါ့။အဲ့ဒီပုံရဲ့အရွယ်အစားကိုကျွန်တော်တွက်ပေးလိမ့်မယ်။ပုံကကြီးတော့နည်းနည်းဆောင်းရတယ်။အဲ့တော့6.9815အဲ့ဒါတော့မဟုတ်လောက်ဘူးကျွန်တော်ဒီမှာနောက်တစ်ပုံတွက်ကြည့်မယ်2နေတဲ့အရွယ်စားချင်းအိတ်ပုံတစ်ပုံကခဏဆောင်ပြပါနောက်တစ်ပုံတွက်နေတယ်အဲ့ဒါဗာလဲဆိုတော့ progress ကျွန်တော် download လုပ်နေတဲ့ progress ရဲ့အရှိအလျောက်ကိုတွက်ပေးတဲ့ဘောလေနော်လာပြီးဒီမှာဒီတတိယပုံဖြစ်တဲ့mywife.jpg ရဲ့အရွယ်စားက13969 6 4 9အဲ့တော့အဲ့လောက်ပမာဏရှိရဲ့ဆိုကျွန်တော်တို့ရဲ့ progress ဘာရဲ့အရှိရလဲအဲ့လောက်ပမာဏရှိရတယ်အဲ့တော့ပမာဏအောင်မှကျွန်တော်တို့ကတန်ဖိုးတွက်မယ်ပေါ့ဗျာကျွန်တော်တို့ဒီ progress ပါမှာ main မှာပေးထားတဲ့ maximum 100ရအောင်တွက်မယ်အဲ့တော့ဘယ်လိုတွက်မလဲဆိုတော့ကျွန်တော်အရင်တင်ခန်းစာမှာလေ့လာခဲ့ပြီးသွားပြီအခုအရင်ဆုံးမလုပ်မလဲဆိုတော့ progress ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့အရင်တတ်မှတ်ရမယ်အဲ့တော့ဘယ်လောက်ပမာဏအလုပ်လုပ်ပြီးသွားရင်လဲ counter x equal to 0ဆိုပြီးတော့အဲ့မှာကျွန်တော်တို့က count ရ counter x equal to count ရ counter plus iad read လို့ read ဆိုတာဖတ်လိုက်တဲ့စလုံးပေါ့အခုကျွန်တော် read ကိုနည်းနည်းပြောင်းမယ်ဗျာပြောင်းမယ်ဘာလို့ပြောင်းမလဲဆိုတော့ byd by by array တစ်ခုပြန်တည်ဆောင်မယ် bary x equal to new byte by ဆိုပြီးတော့ by array တစ်ခုတည်ဆောင်လိုက်မယ်အဲ့ဒီ by array ကတစ်ခေါက်ဖတ်တိုင်းကျွန်တော်အောက်မှာ1024သူက by array ရှိတယ်အဲ့ဒီ by array အတိုင်းဖတ်သွားမယ် b array ဆိုပြီးတော့အဲ့တော့ဒါကတစ်ခေါက်ဖတ်တိုင်းရမယ် data ရဲ့ပမာဏပေါ့နော် by array အဲ့တော့ဒီမှာ array ရဲ့တန်ဖိုးကဘာဖြစ်သွားလဲ1024လို့ဘာလို့လဲဖတ်လိုက်မယ်နော်အဲ့တော့ counter plus plus ဆိုရင်ကျွန်တော်တို့ download လုပ်နေပြီအဲ့ download လုပ်နေတဲ့ counter plus plus ထဲမှာကျွန်တော်ကဒီ counter plus plus ရဲ့တန်ဖိုးတက်လာတိုင်းကို progress update လုပ်ပေးမယ် PUBG publish progress ဆိုပြီးတော့ CUN counter လို့ update လုပ်ပေးမယ်အဲ့ publish progress ကဘာလို့လှမ်းဖမ်းမယ်ကောင်ကဘာလို့လဲကျွန်တော်တို့ရဲ့ main method နဲ့ main thread နဲ့အလုပ်လုပ်တဲ့ on progress update ပေါ့နော် on progress update ကလှမ်းဖမ်းမယ်သူက void ဖြစ်နေဘာကြောင့်လဲကျွန်တော်တို့အပေါ်ဆုံးမှာ void void ဆိုပြီး return void ထားတာလို့အခုကျွန်တော်တို့ integer integer ပြောင်းမယ်ဘာကြောင့်လဲဆိုတော့အဲ့ဒီကနေကျွန်တော်တို့ progress publish လုပ်မှာ counter value integer ဖြစ်နေလို့အဲ့တော့ integer နဲ့လှမ်းဖမ်းမယ်သူ integer integer နဲ့အဲ့ဆိုရင်ကျွန်တော်တို့ကဘာရလာပြီလဲဆိုတော့တစ်ခေါက် looping လုပ်ပြီးတော့ while loop နဲ့ looping လုပ်ပြီးတော့ progress ကို update လုပ်လိုက်တိုင်းအဲ့ counter tempo ကိုဒီလိုလမ်းပို့ပေးလိမ့်မယ်အဲ့ဒီ value ကနေ counter tempo ရလာမယ်အဲ့တော့ counter tempo ဘယ်လောက်ရလဲသိချင်ကျွန်တော်ဘာလုပ်ပေးရုံနဲ့မလဲ system output လုပ်ရင်တော့မလို့ရင်ကျွန်တော်တိုက်ရိုက် counter tempo ကိုတွက်မယ်အဲ့တော့ကျွန်တော်တွက်ပြမယ်အဆုံးအတိုင်းပဲဘာလဲ value ရဲ့ index number 0ကိုယူမယ်ဘာကြောင့်လဲ value ရဲ့ tempo ကနောက်ဒီမှာ array tempo ဖြစ်နေလို့เนาะ asset တုံးတယ်နဲ့ okay တို့ကျွန်တော်က device စားမယ်ဘာနဲ့စားမလဲဆိုတော့ progress line နဲ့စားမယ်ဟုတ်ပြီနော်အဲ့တော့စားရင်ရလာမယ့်တန်ဖိုးကဘယ်လောက်ဖြစ်သွားမလဲကျွန်တော်တို့ value တန်ဖိုးကို progress line နဲ့စားရင်ရလာမယ့်တန်ဖိုးက DOUBNE double ဓာတ်မကိန်းပါတဲ့တန်ဖိုးဖြစ်နေမယ်အဲ့ဓာတ်မပိန်းပါလာတဲ့ value တန်ဖိုးမှာကျွန်တော်တို့ဘာနဲ့မြောက်မလဲဆိုရင်100နဲ့မြောက်မယ်အမြောက်100ဆိုပြီးတော့အဲ့ရလာတဲ့တန်ဖိုးအားလုံးမှာကျွန်တော်နောက်ထပ်ဝင်းစားကွင်းမင်းနဲ့ပိတ်ပြီးတော့ double ဖြစ်တဲ့ဓာတ်မကိန်းနဲ့မြောက်ရင်တက်မကင်းရလာမှာဒါမဲ့ကျွန်တော်တို့က integer data type ပြောင်းမိမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဟဲ့ဒီတန်ဖိုးကို progress bar မှာ set up လုပ်ပါလေနော်။ integer ပြောင်းမိလိုက်မယ်။အပွင့်အပိဟုတ်တော့ဟုတ်နေပြီ။အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့ဒီရလာတဲ့တန်ဖိုး variable တစ်ခုဖြစ်တက်မှတ်လိုက်မယ်ကျွန်တော်။ဟုတ်ပြီနော်။ဒါကျွန်တော်ဆရာလုပ်တဲ့ system အတိုင်းပါပဲ။ private in တို့ကျွန်တော်က fin updated updated value value ပဲပြောမယ် value value 0ပဲစာခိုင်းထားမယ်ဒါမဲ့ကျွန်တော်က update value ကိုဒီမှာကြတော့လာပြီးတော့တန်ဖိုးပြောင်းပေးနေမယ်ဘယ်တန်ဖိုးဖြစ်နေမလဲကျွန်တော်အခုရလာတဲ့ဟဲ့ဒီတန်ဖိုးကို update value တန်ဖိုးလို့ပြောထားမယ်နော်အဲ့တော့ရလာပြီဆိုရင်ကျွန်တော် sct set progress progress ဆိုပြီးတော့ progress ဘာမှာ update value ကိုလာပြီး set up လုပ်ပေးလိုက်အဲ့တော့ဘာလို့ဒီကောင်အပြင်မှာတိဆောက်လဲဆိုတော့ကျွန်တော်တို့ကဟဲ့ဒီဒီ while loop ကတစ်ခေါက် looping လုပ်တိုင်းမှာ publish progress ကိုခေါ်มาဖြစ်တဲ့အတွက်ကြောင့်ဒီမှာ variable ကိုအတိအလားတိဆောက်ရင်နည်းနည်းအချိန်ပိုကြာနေလိမ့်မယ်အဲကြောင့်မို့ကျွန်တော် global တိဆောက်လိုက်တာပေါ့နော်အခုဆိုရင်ကျွန်တော်တို့က update လုပ်လိုက်တဲ့တန်ဖိုးတိုင်းက progress bar မှာစ run နေပြီတစ်ချက်ကြည့်မယ်ကျွန်တော်တို့ pn run လုပ်ပြီးတော့ update လုပ်တဲ့တန်ဖိုးအားလုံးကို progress bar မှာ set up လုပ်ပြီးပါပြီဒါဆိုရင်ကျွန်တော်က
အောင်မြင်သွားတဲ့ progress ပါတဖြည်းဖြည်းပေါ်ပြနေရလိမ့်မယ်နော်အဲအခုကျွန်တော်ကာကြီးတော့ဂျီပတ်ကိုနှိပ်ပြီးတစ်ချက်နှိပ်လိုက်ပြီး progress bar ကအလုံးမလုံးသေးတာကိုတွေ့ရမယ်ဒါပေမဲ့ဒီအောက်မှာတော့ကျွန်တော်စပြီးအလုံးလုံးနေကြောင်းပြနေလိမ့်မယ်โอเคအဒီပြန်နောက်တော့ရှင်းမယ်ကျွန်တော်ဘလို့ရှင်းရမလဲဆိုတော့တစ်ချက်ကြည့်မယ် sub progress ဘူးကို sub progress ချမှာလဲ progress progress bar ကို progress progress bar ခါမောprogress progress br bar progress bar dot sub progress ဖြစ်ရမှာကျွန်တော်အဲ့ဒါကိုမရေးခဲ့လို့ save all တစ်ချက်နှိပ်ပြီးတော့ကျွန်တော်ပြန်ရမှာတစ်ချက်ပြန်လုပ်ကြည့် progress bar အလုပ်လုပ်တာကိုတွေ့ရလိမ့်မယ် progress bar progress bar dot sub progress ဆို progress တစ်ဖြည်းဖြည်းတက်ပူပူဝါမယ်လေနော်โอเคရပြီကျွန်တော်ကာကြီးတော့ဂျပန်ကိုနှိပ်ပြီးတစ်ချက်နှိပ်လိုက်ပြီး progress bar တိုးဝါလာကြည့်မယ်တိုးဝါရအတွက်မလား download လုပ်နေပမာဏအတိုင်းတိုးဝါရတိုးဝါရတိုးဝါရokay ပြီးသွားတော့ပြောက်သွားပြီနော်အဲ့လိုပဲကာကြီး in school you တဲ့ဘောင်းကိုကျွန်တော် download လုပ်မယ် download လုပ်တဲ့ပမာဏတိုင်းတိုးသွားမယ်အာတဖြည်းတိုးလာတိုးလာတိုးလာတယ်စားဖြစ်ပေါ်မိတ်ဆွေတို့တွေ့တဲ့အတိုင်းပဲအစားအနေအလုပ်ပြန်လုပ်နေတာတွေ့ရလိမ့်မယ် okay ဒါတွေကကျွန်တော်ဘယ်ရရလာလဲဆိုရင်ကျွန်တော်က online ကနေ down နေရတာမိတ်ဆွေတို့ကျွန်တော် internet ဖွင့်ပြီးတော့ down နေရတာ bye bye ကုန်တယ်ဒီမှာအောက်ပါ okay internet ဖွင့်ပြီးတော့ဒီကနေတော့ down လာတယ်နော်အဲ့တော့ကျွန်တော်ကအဲ့ down လို့ရလာတဲ့ပုံတွေကိုသိအောင်မယ်သိမဲ့ဆိုကျွန်တော်ဘာနဲ့တင်ရလဲ file import stream file output stream နဲ့တင်ရတယ်အဲ့တော့ file input stream file output stream နေရာမှာမိတ်ဆွေတို့ join နေ join နေလောက်ပြီကျွန်တော်ဒီမှာ fire file fire file is equal to နားလို့တစ်ချက်ပေးထားမယ်ပြီးတော့ကျွန်တော်က file output stream တစ်ခုလည်းတိစောက်ထားအောင်မယ် file output stream is equal to fos is equal to နားလို့ပြောထားမယ်ပြီးရင်ဒီ file object ကိုကျွန်တော် import လုပ်ပေးရမယ် order enter နဲ့ good order enter import လုပ်ပြီးသွားပြီအဲ့တော့ဒီမှာလာပြီးမှကျွန်တော်က file object ကိုဒီမှာ define ကိုတိစောက်တော့မယ်တိစောက်ရင်ကျွန်တော်အများကြီးမပြောတော့ဘူးမိတ်ဆွေတို့မိတ်ဆွေတို့တည်ပြီးသားဖြစ်လိမ့်မယ် file upload တိစောက်ရလဲဆိုတာအရင်တင်ကန်းတာနှစ်ခုလောက်တော့ကျွန်တော်တင်ပြီးသွားပြီဒီ progress land ကိုကျွန်တော်တို့ပိတ်လိုက်တော့ဟုတ်ပြီနော်တင်ပြီးသွားပြီဆိုတော့ file file x equal to new file file ဘယ်ကနေယူမှာလဲဆိုတော့ကျွန်တော်တို့က envi our envi our environment.get external story public directory နေပြီးတော့မှာ environment.get directory download မှာကျွန်တော်တို့ယူလိုက်မယ်ဘာကြောင့်လဲဆိုတော့ zip file မှာ download လုပ်တဲ့ခါကျရင်အဆင်ပြေအောင်လို့ပြီးမှရလာတဲ့တမှုကမှာ get absolute path ဆိုပြီးလိုက်ယူမယ်အဲ့ဘက်မှာကျွန်တော်က plus sign ခံပြီးတော့ forward slash ခံလိုက်မယ်။ဟုတ်ပြီနော်။အဲဆိုလူဘက်ကိုလမ်းယူ UB forward slash ကအဲ့ဒီနောက်မှာကျွန်တော်တို့ဘာအောင်ထည့်မလဲဆိုတော့အဲ့ဒီလမ်းပေးလိုက်တဲ့ param ဆိုတဲ့ URL အဲ့ URL ကဒီနောက်မှာစာသားတစ်ခုဒီ URL ရဲ့နောက်မှာ product ပုံရဲ့နာမည်ဖြစ်စေ zip file ရဲ့နာမည်ဖြစ်စေနဲ့လာလိုက်မယ်။အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ uri.parc park ဆိုပြီးတော့ဘုရု park ဆင်းလုပ်မှာလဲ params param 0ကို park ဆင်းလုပ်မယ်။ okay function လုံးလို့ရလာတဲ့တန်ဖိုးအောက်ကိုတစ်ချက်ဆွဲချလိုက်မယ် function လုံးလို့ရလာတဲ့တန်ဖိုးကိုမှကျွန်တော်တို့ကတွဲပြီးတော့ဘာဘာထည့်ယူမလဲဆိုတော့ get lux back segment ဆိုပြီးတွဲယူလိုက်မယ်ဒါဆိုရင်ကျွန်တော်ဘာတန်ဖိုးရလာပြီလဲ file တန်ဖိုးရလာပြီကျွန်တော်လိုချင်တဲ့ file တန်ဖိုးအဲ့ဒီ file တန်ဖိုးကိုသုံးပြီးတော့ကျွန်တော်တို့က file output string ကိုရေးတော့မယ်အဲ့တော့ file output string ရေးမယ်ဆိုတော့အပေါ်မှာ file output ဆိုတော့ fos ကိုကြီးညာပြီးွားရဲ fos is equal to new file output string ကျွန်တော်တို့ရဲ့ file object ကိုပေးလိုက်လမ်းကြောင်း file path ကိုအဲ့မှာ fos ကိုပိတ်ဖို့လိုတဲ့ file output string ကို fos က not x equal to နားဆိုရင်ကျွန်တော်တစ်ချက်ပိတ်ပေးရမယ်ဘယ်လိုပိတ်မလဲဆိုတော့ fos.close တူကိုယ်တိုင်လည်းကျွန်တော်တို့exception through လုပ်ပေးလိုက်မယ်ကျွန်တော်တို့ strong with try and guess ဆိုပြီးတော့try and guess နဲ့ဝင်ရမယ် static ထည့်ထည့်ပေးလိုက်ပြီးရင်ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ file write ကိုမလာပြီး app တကယ်ရေးလို့ရပြီအဲ့တော့ဘယ်လိုရေးမလဲဆိုတော့ fos.wid right ဒီ binary ရေးနေရမိတ်ဆွေတို့ join နေပြီ bary,0 index ကစာရေးမယ် read amount ကိုရေးမယ်လို့ပြောလိုက်မယ် okay file လေးရေးပြီးသွားပြီဆိုတော့ကျွန်တော်တို့မဆန်းငင်အရင်ဆုံးဒီထဲမှာရှိတဲ့ download ထဲက file တွေကိုပြန်စပြီး tension လေးလုပ်ထားလိုက်အောင်မယ် content မဟုတ်ဘူး align one content မဟုတ်ဘူး file manager ထဲကိုတော့အဲ့ထဲမှာကျွန်တော် download ကိုတစ်ချက်သွားမယ် download ထဲမှာ file တွေရှိတယ်အဲ့ဒါတွေကိုကျွန်တော် select မှတ်မယ်မှတ်ပြီးတော့ selection တွေအားလုံးကို delete လုပ်လိုက်မယ် delete selection yes okay good အဲ့တော့ကျွန်တော်စပြီးတော့ bin run တစ်ချက်လုပ်မယ် bin run တစ်ချက်လုပ်ပြီးတော့ jenny motion က runner ကိုစောင့်မယ်ပြီးတော့ file lambda လေးစစ်ဆေးမယ်နော် there we go jenny motion နဲ့ runner ပြီးခဏစောင့်ကြည့်ဒီမှာအားလုံးဘာမှမရှိသေးဘူးrun ပြီလားစ run ပြီကျွန်တော်ကာကြီးတော့ jpeg ကို download လုပ်လိုက်မယ်ခဏစောင့်ဒီအလုံးလုံးနေတယ်အောက်ပြီးလောင်ပြီးသွားရတယ်ပြီးလောင်ပြီးသွားရဆိုတော့ဓာတ်ပုံတကယ်ဝင်သွားလာကြည့်မယ်ကျွန်တော် progress bar update မလုပ်ဘူးဖြစ်နေတယ်ခဏမှဘာကြောင့်လဲတော့ဆင်မယ်ဓာတ်ပုံဝင်လာအရင်ဆင်မယ် refresh လုပ်ချလိုက်မယ်အာဓာတ်ပုံလည်းမရောက်ဘူးမရောက်တော့ကျွန်တော်တစ်ချက်တော့ပြန်ကြည့်ကြည့်မယ်ဘာမှလဲလို့ no filter နဲ့ကျွန်တော် error ကိုတစ်ချက်ကြည့်လိုက်မယ်အာ error ကို error တစ်ချက်ကြည့်မယ်ဆိုတော့ဘာတွေ့ရမလဲဆိုတော့အမှားတစ်ခုတွေ့ရလိမ့်မယ်ဘာအမှားလဲဆိုတော့ no such file or directory ဆိုရဲအမှားရယ်
fatal transmission ဆိုတဲ့အမှားဒါတွေမဟုတ်ဘူးကျွန်တော်တို့တွေ့ရမှာအမ်ပြဿနာပါလဲဆိုတော့ Firefox error show only selected application no filter ကျွန်တော်တကယ်ဆိုရင်တွေ့ရမယ်အမှားပါလဲဆိုတော့external storage မှာexternal storage မှာကျွန်တော်တို့ permission မယူဘဲနဲ့ရေးတဲ့အမှားအဲ့တော့လို့ဆိုကျွန်တော်တို့အမှားကိုတိတ်ကြည့်မဆိုင်ဘဲနဲ့ဒီမှာပဲတွားရေးချလိုက်မယ်ပြခက်လို့မဟုတ်ဘူးကျွန်တော်ရှားခက်လို့ပြီးတော့ android.pimison permission. ဆိုပြီးတော့ write external storage ဆိုတဲ့ permission ကိုယူပေးလိုက်ဒါဆိုတော့ကျွန်တော် okay ွားလောက်ပြီး bin run တစ်ချက်ပြန်လုပ်ကြည့်မယ်ဒီမှာကျွန်တော်တို့ကမအောင်မြင်ခဲ့ဘူးဆုံးသွားပါလို့မအောင်မြင်လဲဆိုတော့ external storage မှာ permission မရှိဘဲနဲ့ဝင်ရေးတော့ကြောင့်မအောင်မြင်လားအခုကျွန်တော်တို့အောင်မြင်တော့မယ်တစ်ချက်ကြည့်ပါ generation နဲ့ run ပြီโอเคကာကြီးတော့ JPEG ကို download လုပ်ပြီး progress bar ဆက်ပြီးအလုပ်လုပ်နေပြီခဏဆောင်ပါတအားကြာနေတော့ဆက်ပြီး download လုပ်တော့တအားကြာမိတ်ဆွေတို့တွေ့မလားအစိမ်းအောင်လေးအသေးလေးပေါ်လာပြီ internet line နေပါလို့ဖြစ်နေမယ်အခုတော်တော်မိုးရတာရွာနေလို့ internet line နေတိတ်မကောင်းဘူး download တော့ဆက်လုပ်နေပြီ file reading တော့ file writing တော့တပြိုင်တည်းလုပ်နေရလေကျွန်တော်တော့အဲ့တပုံစာလောက်တော့ကျွန်တော်တို့စောင့်လိုက်မယ်နောက်ပုံတွေတော့မိတ်ဆွေတို့ရရလို့တော့ဖားပြီးကုဘကိုပဲဆန်းလိုက်ကြတော့တပုံသာစောင့်မယ်သူအခုရေးနေပြီလေနော်ဒီမှာ download လုပ်နေပြီအဲ့တော့တပုံသာစောင့်နေတော့မှမိတ်ဆွေတို့ကျွန်တော်တစ်ချက်ပြပေးမယ်ဘာပြပေးမှလဲဆိုတော့ဒီ Android Studio ကိုကျွန်တော်ဒီဘက်နည်းနည်းခြုံလိုက်မယ်အဲ Jenny Motion နဲ့တွဲလေးဖြစ်အောင်လေနော်အဲ့တော့ Jenny Motion ကဒီမှာ download လုပ်နေကျွန်တော်အဲ့ဒါလေးကိုတစ်ချက်တတိထားလိုက်အောင်တကယ်တော့ဘာမှဟိုတကယ်မခက်တာဗျာဒီလုပ်ငန်းစဉ်တွေရနေနော်လုပ်နေကြဆိုတအားလွယ်သွားလိမ့်မယ်မိတ်ဆွေတို့အတွက်နော်ကျွန်တော်ဘာပြောပြရမှလောက်မသိဘူးဒီမှာတော့တစ်ချက်တတိထားရမှာကျွန်တော်PowerPoint မှာလည်းရှင်းခဲ့ပြီးပြီ asyntax ဆို install လုပ်တာနဲ့ override method တစ်ခုပဲရှိတယ် twin background method ဒါပေမဲ့တစ်ခုပဲရှိရင်လို့မဟုတ်တခြား method တွေလည်းရှိတယ်တခြား method တွေကတကယ်တော့ background မှာနေ run တဲ့ method တွေမဟုတ်ဘူး twin background တစ်ခုတည်းကလည်းတစ်ခုတည်းကဒါလည်းမြန်သွားရေးဒီမှာ download ပြီးသွားရေးတစ်ခုအဲ့တော့ download တစ်ခုပြီးသွားရေးဆိုတော့ twin background method တစ်ခုတည်းကလည်း background thread အဖြစ် run လာဗျာအဲ့တော့ကျွန်တော်တို့မှာ download ထဲမှာ refresh ပြန်လုပ်လိုက်ရင်ကာကြီးတော့ jpeg ကိုတွေ့ရမယ်ဒီပုံတွေ့ရမယ်အဲ့တော့တခြားပုံတွေကိုမိတ်ဆွေတို့ကိုပေါ့ download ကြည့်လိုက် online ကနေပြီးတော့ server ဝင်လဲဝင်လို့ရတယ်ကျွန်တော်တို့အခုကြီး download ရတယ် server ဝင်တိုင်းကောင်းတယ်ကျွန်တော်နောက်ပိုင်းကျ php သင်ခန်းစာတွေ web development web design အားလုံးတင်ပါပြီးတော့ java နဲ့ကျွန်တော်တို့စာအုပ် online ကချက်တင်လုပ်တဲ့နေ့တွေ java web development နဲ့အားလုံးတင်သွားမှာဖြစ်တဲ့အတွက်ကြောင့် server ဝင်တိုင်းကောင်းတယ်ဝင်တဲ့အခါကျရင်လည်းကျွန်တော်တို့နဲ့မိတ်ဆွေတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နဲ့အတူတူအားပေးလို့ရတယ်အားပေးရင် okay ကလာပဲဗျာဒီသင်ခန်းစာကတော့နော်အားမခက်ပါဘူး